တိုင်းပြည်မှာနေဆက်တပ်ခยายဖုတ်ဖရာမြို့နယ်ထဲမှာမြန်မာဘက်ခြမ်းကနေတရားမဝင်ပြန်လည်ဝင်ရောက်လာခဲ့တဲ့ထိုင်းနိုင်ငံသား16ယောက်ဖမ်းဆီးခံရတယ်လို့ The Nation သတင်းမှာဖော်ပြပါရတယ်။ဒေါ်မလာ9နှစ်မြိ့မတဲ့အစောပိုင်းကခီးသွွားအိတ်တွေလွှဲပြီးဝင်ရောက်လာသူလူတစုကိုတွေ့ရလို့တော်ယောက်စစ်ဆေးရာမှာအမျိုးသားရောအမျိုးသမီးပါစုစုပေါင်း16ယောက်ပ ாவை မိမြန်မာဘက်ခြမ်းမြောက်ရီမြို့ကာစီနိုလောင်ကစားရုံတွေမှာသွားအလုံးလှုပ်ပြီးပြန်ဝင်လာတဲ့ထိုင်းနိုင်ငံသားတွေလို့ဆိုပါတယ် သူတို့ဟာထိုင်းနိုင်ငံသားတွေဖြစ်ပေမဲ့လည်းတရားမဝင်လမ်းကြောင်းကနေဝင်ရောက်လာတာဖြစ်လို့လာဘ်ကောက်မှုတွေနဲ့အေးအေးဆေးဆေးခံရမှာဖြစ်ကြောင်းအရင်ဆုံး Covid-19 ကြောင့်ပိုးရှိမှရှိစစ်ဆေးရမှာဖြစ်လို့အရေးပေါ်ဆရာဝန်အဖွဲ့ခေါ်ယူပြီးနမူနာတွေယူထားတာတခွဲစစ်ဆေးနေတယ်လို့ဒုညွှတ်နယ်မှုကပြောသွားပါတယ်။ဒီနိုင်ငံမှာ Covid-19 ကူးစက်မှုအရှိန်မြင့်မားနေတာကြောင့်ထိုင်းဘက်ခြမ်းကနယ်စပ်အဝင်အထွက်ဂိတ်တွေပိတ်ထားပြီးတရားမဝင်ဝင်ရောက်မှုတွေလည်းနှေးစင်လို့ရှိနေပါတယ်ခင်ဗျာ။